လာပါဝမ်စီမြမချာနယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောပြပေးမယ့်စာရင်းလေးကတော့ဂျပန်နိုင်ငံဟိုရှူကျွန်းမှာရှိတဲ့ထူးဆန်းတဲ့လိုက်ကူအကြောင်းပါဒါဆိုရင်စာရင်းလေးကိုအခုပဲဆက်လိုက်ရအောင်ဂျပန်နိုင်ငံဟိုရှူကျွန်းရဲ့ခန်းဆိုင်ဒေတာကကျိုတိုနယ်မြေစာကာကျိုတာကီမြို့ဟာလျှို့ဝှက်ဆန်းကျင်ပြီးတော့တရဲချောက်တဲ့ကျိုတာကီဥမင်လိုင်းကောက်တစ်ခုရှိပါတယ်အဲ့ဒီဦးမင်းလိုင်ကောင်ရဲ့အရှိကတော့444မီတာရှိပြီးတော့ဂျပန်အတက်ထွက်နဲ့ဆိုရင်တေချင်းလိုအထိပ်ပဲရပါတယ်။အယူတီးတဲ့လူတွေနဲ့အနေလုံးအားနေတဲ့လူတွေအထက်တော့အဲ့ဒီဦးမင်းလိုင်ကောင်ကိုဖျက်တမ်းဖို့ပိတ်ပင်တားမြစ်ထားပါတယ်။အခုလိုင်ကောင်ကို1900ခုနှစ်နောက်ပိုင်းမှာကျုံလောက်တာတွေကတိဆောက်ခဲ့တာပါ။အခုလိုင်ကောင်ကိုတိဆောက်ရတဲ့ရည်ရွယ်ချက်ကတော့အာရာရှီယာမစီတွင်နဲ့ဆက်တွေ့ဖို့ပါ။မကြာခင်မှာပဲငလျင်လှုပ်ခတ်မှုကြောင့်အန်ဒီယံများတဲ့ပတ်ဝန်းကျင်နဲ့လုပ်ငန်းခွင့်အခြေအနေဟာထိလန့်စရာကောင်းလာပြီးတော့လုပ်တာအများစုဟာလည်းတည်ဆုံးခဲ့ပြီးတချို့တွေကတော့ပြုတ်ကျကပုတ်ပွားတည်ဆုံးသွားခဲ့ပါတယ်။ဒါပေမဲ့လည်းပိုပြီးကြောက်စရာကောင်းတာကတချို့တွေရဲ့အလောင်းကိုဥမင်လိုင်ကောင်းနဲ့မလန်းမကတ်တနေရာမှာမြုပ်ချထားခဲ့တာပါ။အစပိုင်းမှာတော့အဲ့ဒီလိုင်ကောင်းကိုရစ်ထားလန့်အထွတ်အုံပြုတ်ပါ။ဒါပေမဲ့နောက်ဆုံးမှာတော့ကားလန်တစ်ခုအဖြစ်အစားထိုးခဲ့ပါတယ်။ဒီလိုနဲ့နှစ်တွေတော်တော်ကြာပြီးတဲ့နောက်မှာတော့ဥမင်လိုင်ကောင်းရဲ့နေရံတွေဟာထူးဆန်းပြီးကြောက်ရကောင်းတဲ့အဖြစ်အပျက်များစွာကိုမြင်တွေ့ခဲ့ရပါတယ်။အဲ့ဒီဆိုင်ကောင်ကိုဖျက်တမ်းသွားမယ့်ဘာလို့မလို့တိတ်ဆုံးသွားပြီးတဲ့အလုတ္တမာတွေရဲ့ဝိညာဉ်ကိုတွေ့နိုင်ရမှာပါ။တခါတရံမှာဆိုရင်အမောင်သေးကနေထွက်ပေါ်လာတဲ့အဟစ်ပြောဆိုတဲ့နေကိုကြားနိုင်ပါတယ်။တချို့လူတွေပြောကြတာကဥမင်လိုင်ကောင်းတဲ့ကိုဝင်သွားတဲ့အခါမအီမတာဖြစ်တဲ့ခံစားချက်ကိုခံစားရတယ်လို့ပြောကြပါတယ်။တချို့ကတော့အိဇော့တန်ငွေကြလွန်ကဲမှုကြောင့်လေးထုမကောင်းလို့ဖြစ်တယ်လို့ယူဆကြပါတယ်။ဒါပေမဲ့လည်းတချို့တွေကတော့လေထက်ကနေလူတေကောင်နဲ့တွေရတယ်လို့ပြောကြပါတယ်။တခြားသူတွေကတော့အခုလိုအနတ်သူတွေထက်တတို့အဲ့ဒီလိုင်ကောင်ကနေထွက်လာတဲ့အချိန်ကားပေါ်မှာညစ်ပတ်တဲ့လက်ရာတွေနဲ့ပင်တက်တယ်လို့ဆိုကြပါတယ်။ဒါပေမဲ့လည်းညဖက်လိုင်ကောင်ဝင်ပေါက်မှာ6လမ်းတဲ့အဖြူရောင်ဝတ်စုံတရေမကိုလည်းမြင်ရတယ်လို့ပြောကြပါတယ်။ဒီထက်ပိုပြီးထူးဆန်းတာကတော့တူမရဲ့မျက်နှာကကြောက်ရွံ့ကောင်းနေပြီးဝင်လာတဲ့မြတူတိုင်းကို6လမ်းနေခဲ့ပါတယ်။တခါတလေမှလည်းတူမရဲ့မျက်နှာကိုမြင်ခဲ့ရတဲ့လူတိုင်းကအသေးစိုးနဲ့တိတ်ခဲ့ရတာတွေရှိပါတယ်။ဘလို့ပဲဖြစ်ဖြစ်အဲ့ဒီကျိုတာကီလိုက်ကောင်းကိုဖျက်တမ်းထားတဲ့အချိန်ဆိုရင်ဘတ်ကြီးမန်ကိုမကြည့်ဘူးဆိုတာနဲ့ဘာမှမဖြစ်နိုင်ဘူးလို့ပြောကြပါတယ်။အကဲအမြဘတ်ကြီးမန်ကိုကြည့်ခဲ့မှဆိုရင်တော့နောက်၄ရက်အတွင်းမှာအသေးစိုးနဲ့တရားနိုင်တယ်လို့ပြောထားပါတယ်။ဒါကတော့ဂျပန်နိုင်ငံဟိုရှူကျွန်းမှာရှိတဲ့ကျိုတာကီဆိုတဲ့လိုက်ကောင်းအကြောင်းမှာတချို့သူတွေကတော့ဒီလိုင်ကောင်းကိုကောလာဟာလာလို့ပြောကြတာရှိတယ်လို့တကယ်ဖြစ်နေတာလို့လည်းပြောကြပါတယ်အခုဗီဒီယိုကြည့်နေတဲ့သူတွေကရောဘယ်လိုထင်လဲဗျာအခုဗီဒီယိုလေးကတော့နည်းနည်းတို့သွားပြီမဲ့နောက်ထပ်ဘယ်လိုစိတ်ဝင်စားစရာကောင်းမဲ့လက်လံလေးတွေလာအောင်လဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြအောင်ပါအောင်ဗျာ YouTube Channel လေးကိုလည်း Like and Subscribe လုပ်တာဖို့မမေ့ပါနဲ့ဦးနော်အဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်